ယေရှုခရစ်၏အခွင့်အာဏာနှင့်အစပြုသောကြီးမြတ်တဲ့ဝိညာဉ်ကြီးရာသခင်ယေရှုကတပည့်တော်စင်နှပါကိုသူစီခေါ်ပြီးဖြားနာခြင်းအနာရောဂါအလုံးကိုငင်းစီခြင်းက၎င်းနတ်ဆိုးများကိုနှင်ထုတ်နိုင်သောအခွင့်အာဏာကိုတပည့်တော်တို့စီမှာပေးလိုက်တယ်။တပည့်တော်စင်နှပါရဲ့နာမည်ရိကာရောပထမမှာပီတရုဟုခေါ်တော်ရှိမွန်နဲ့သူငယ်အန်ဒရူးဇေဗီဒိယိသားယာကုပ်နဲ့သူငယ်ယောဟန်ဖိလိပ္ပုနဲ့ဘာသောလမဲသောမာနဲ့အခွန်ခါမတဲ့အလဖေဤသားယာကုပ်နဲ့တတိဟုအမေတိကူရတော်လီပြဲခန္နနေလူရှိမွန်နဲ့ကုရောကူအနန္ဒောယူရာရှေကရိုပီတီရှီမဒေခရူန်ခန်တီတဆေပငေတိကနေလီဖြစ်ပါတယ်ဖျားသခင်ကကျွန်တော်တို့ကိုလွတ်မြောက်စေဖို့ယေရှုခရစ်ကိုဆီလွတ်ပြီးမိမိကိုယ်ကိုတည်ပြီးဆိုလို့ရှိရင်နတ်ဆွေရဲ့ဥကောင်းကိုကျိတ်ပြီးခရစ်တော်ရဲ့ကိုယ်တော်အပြင်လောကဧဝံဂေလိအတွက်ကျွန်တော်တို့ဒီဝိညာဉ်ရေးရမှာအထွတ်အထိပ်ဖြစ်နေပါတယ်။ဒါဆိုရင်ဒီနေ့ကျွန်တော်တို့ဟန်ချီတုံးပိုင်ရဲ့စင်ကားနဲ့ဖျားသခင်ကယေရှုခရစ်တော်ကိုကျွန်တော်တို့အားပေးထားပြီးသူရဲ့ခွန်အားဖြင့်၎င်းအစာပြုံနိုင်ခဲ့တယ်။ပြီးတော့ဘုရားသခင်ရဲ့တကူရှိတော့ဒါဖြစ်ခွင့်ရရှိပြီးဝမ်းသာအားရစွာအစာပြုရမှာဖြစ်ပါတယ်။သင်ဒီကပောက်ချင်းခန်းကြီးတုံးအပိုင်းငယ်စင်ကားမှာယေရှုခရစ်တော်ကိုမိမိအတွက်လက်ခံပြီးဆိုရင်ဘုရားသခင်ပေးထားတဲ့ဝိညာဉ်တကူကိုလည်းပိုက်ဆိုင်လာမှာဖြစ်ပါတယ်။ဒါဝိဒ်ဒီကျွန်တော်တို့တည်တဲ့အတိုင်းသူ့ကြောင့်လူငယ်တယောက်ဖြစ်ပြီးဘုရားသခင်နာမ၌ဖိလိတိလူမျိုးဘုချောဂောလက်ကိုအနိုင်ယူခဲ့ပါတယ်ဒါဝိဒ်ဒီကဘာအချင်းခန်းကြီးတုံးပိုင်ရဲ့စင်ကားမှာမင်းမရဲ့အမျိုးအနွယ်ယေရှုခရစ်ကိုဖန်ဆင်းစဉ်ဘုရားသခင်မေရှေယဖြစ်တယ်ဆိုတာကိုသိခဲ့တယ်ဘာကြောင့်လဲဆိုတော့သူဒီဘယ်သူဖြစ်တယ်လဲဆိုတာဒါဝိဒ်ကောင်းကောင်းသိပြီးဘုရားသခင်အနာမတော်ကိုပီတိရှိစွာခေါ်ဆိုနိုင်ခဲ့ပါတယ်ဒါဝိဒ်ကတင်းဒီထာလန်ကီဒုံပါလေငါထန်တို့လာဤငါဒီတင်ကျင်းပါတို့ဣတီလဘူချီတို့ဤဖျားသခင်ကောင်းကင်ဘူချီအရှင်သာရဖျားဤနာမတော်ပါလေတင်ရှိရတို့လာဤသူမြတ်မြင်မာတို့ဒါဝိဒ်ဒီခွန်အားမရှိတဲ့အားငယ်တဲ့သူငယ်ပြောလို့ပဲမြင်ပါတယ်သို့တော်လဲသူဒီအမတာမအားရှိတဲ့ဘူချိုကောလင်းနဲ့ရင်ဆိုင်တဲ့ခါမှာသူမကြောက်ခဲ့ပါဘူးတော်တော်လေးသူဒီတတိရှိစွာဖျားသခင်ဤနာမတော်ကိုခေါ်ဆိုနိုင်ခဲ့ပါတယ်ဘုရားသခင်နာမတော်ဒီယေရှုခရစ်တော်ဖြစ်သည်ယေရှုခရစ်ဒီကျွန်တော်ကိုကယ်တင်ခြင်းပြီးတော့ဘုရားသခင်ဖြစ်သည်ကျွန်တော်အတွက်တိုက်ပြေးတယ်အမောင်တကူထဲကနေကွယ်ကပေးတယ်ဤရာဒီဘုရားသခင်ပြည့်ညင်ဖြစ်ပါတယ်အဲ့ဒါကြောင့်မနဲ့တိုက်တာဝိဒီအရာထားတဲ့ချိန်မှာစူတောင်းချင်းဖြင့်နတ်စုကမောင်ထုတ်ပြီးဘုရားသခင်နဲ့အတူပါရှိခြင်းကိုယုံကြည်စိတ်ချစွာအစာပြုနိုင်ခဲ့ပါတယ်ဒါဝိဒ်ကတော့ကျွန်တော်တို့ဒီအမှန်တရားယေရှုခရစ်ဝိညာဉ်တော်ကိုယုံကြည်ရင်သူနဲ့တူပါရှိပြီးဝိညာဉ်တကူကိုအသုံးပြုခြင်းဖြင့်ဘယ်အရာမှမကြောက်ပဲဤလောကကြီးမပီးနိုင်တဲ့လုံခြုံစိတ်ချမှုနဲ့စစ်မှန်သောပြောဆိုငြိမ်သက်ခြင်းများကိုရရှိမှာဖြစ်ပါတယ်စစ်မှန်သောတိတ်ဆိတ်ငြိမ်သက်ခြင်း၎င်းကျွန်တော်တို့ဘုရားသခင်၌လုံခြုံစိတ်ချမှုရရှိဖို့ရန်ဝိညာဉ်ကြီးရအမှန်တရားကိုသိဥစွာသိရှိရပါမယ်။မူလအဖြစ်ဘုရားသခင်ပုံတရားနဲ့အတူဖန်ဆင်းခဲ့ပြီးကောင်းကင်မီကြီးပင်လယ်၌ရှိတော်သူတို့အားလုံးငင်းများဒရိဇာများတိပင်များနဲ့ဘုရားဖန်ဆင်းတဲ့လာပါတဲ့ပန်းများအားလုံးကိုအုပ်စုပြီးဤမီကြီးကိုနိုင်ယူဖို့နဲ့မြို့ပွားဖို့ရန်ဘုရားသခင်ကကျွန်တော်တို့ဝိညာဉ်တကူကိုပြည့်အပ်ခဲ့ပါတယ်။သို့တော်လည်းကဘာဝချင်းခန်းချီတုံးပိုင်ရဲ့စင်ကားမှာဤလောကရဲ့ဖယားစာတန်ဒီလှပါတဲ့ဧဒင်ဥယျာဉ်ထဲမှာပေါ်ထွက်လာပြီးလူသားနဲ့ဘုရားသခင်ကိုခွဲခွာစီခဲ့ပါတယ်။ဒါကြောင့်မို့လို့ကျွန်တော်တို့ဝိညာဉ်ကိုတည်စီပြီးဘုရားရဲ့ပုံတရားကိုပြုတ်ခွဲသွားခဲ့ပါတယ်။ထို့ကြောင့်ကျွန်တော်တို့ကိုအုပ်ချုပ်ဖို့ပေးအပ်ခဲ့တဲ့ဤလောကီစัจ java ရာကုွယ်ချင်းကိုအဆုံးသတ်ခဲ့ပါတယ်။အရာဟာယုတ်တုကူကွယ်ခြင်းဖြစ်တယ်။ယုတ်တုကူကွယ်ခြင်းသည်စာသင်အတွက်ကြင်ချင်းနဲ့ပြီးထွက်စူးကျူများကိုယူဆောင်ပေးတဲ့လမ်းတစ်ခုဖြစ်ပါတယ်။
စာသင်ကဧဝကူလညာပြီဧဝအပြင်အာရန်ကူလေဖြာယုံတွေ့ဆုံခဲ့တယ်။တကဘာအာလုံးကူလညာသူနတ်ဆူလို့ခေါ်တဲ့ရှီဟောင်းမွေကြီးကဧဝကူတွေ့ဆုံခဲ့ပါတယ်။ကျွန်တော်တို့လူသားတွေကိုစာသင်ကတယောက်နဲ့တယောက်အပြစ်တင်နေကြတဲ့နတ်ဆူသားသမီးများဖြစ်စီခဲ့ပါတယ်။ဒါခင်ဗျားအကြောင်းပဲဖြစ်တယ်ဒီလိုနဲ့ပဲတယောက်နဲ့တယောက်အပြစ်တင်တယ်မုန်းတယ်တိုက်တယ်တယောက်နဲ့တယောက်မချစ်နိုင်တော့ဘူးထို့ကြောင့်ကျွန်တော်တို့စိတ်နှလုံးသားကိုခိုးယူဖျက်ဆီးပြီးတပ်ဖြတ်တဲ့စာတန်းစီကိုမကြတော့ပဲကပောက်ချင်းခန်းကြီးသုံးပိုင်ငယ်စင်ကားမှာဘုရားသခင်ကကျွန်တော်တို့ကိုယေရှုခရစ်ပေးခဲ့ပြီးစာတန်းဥုံကိုချိန်လိုက်တဲ့မင်းမအမျိုးအနွယ်ယေရှုခရစ်တော်အဖင်အနိုင်ရယူမှာဖြစ်ပါတယ်လူသားအလုံးဟာမပြောဆိုနိုင်ခဲ့ဘူး။ဘာကြောင့်လဲဆိုတော့ကပောက်ချင်းခန်းကြီးသုံးမှာမူလအပြစ်နဲ့နှစ်ဆူသားသမီးကဲ့သို့မွေးဖွားလာခဲ့ပါတယ်။သူတို့ဒီပြဿနာအမျိုးမျိုးဆုံဆုံချင်းတီချင်းနဲ့ခက်ခဲချင်းတွေကိုကြုံတွေ့နေပါတယ်။ထို့ကြောင့်ဘုရားသခင်ဒီနှုတ်ကပတ်တော်ကဲ့သို့တည်ရှိပြီးကျွန်တော်တို့စီမှာဘုရားသခင်ရဲ့ပုံတရားကိုပြန်လည်တည်ဆောက်ဖို့အလို့ငါလူသားကဲ့သို့ဤလောကကိုဆင်းသက်လာခဲ့တာဖြစ်ပါတယ်။ယေရှုကကားရိုက်ပေါ်မှာအသင်ခံပြီးတည်ချင်းကနေပြန်လဲထမြောက်လာခြင်းအပြင်ကျွန်တော်တို့ပြဿနာအလုံးကိုဖြေရှင်းပြီးသွားပါပြီ။သူဒီစစ်မှန်တော့ဘယင်ဖြစ်ဒီစာသမဏေ၏အလုတ်ရက်အလုံးကိုဖြစ်စီသွားပါပြီ။ကျွန်တော်တို့ရဲ့ပြဿနာအလုံးကိုဇီပရဟိတ်ကဖြစ်စီသွားပါပြီ။ယေရှုဒီစစ်မှန်တော့ပရောဖက်ဖြစ်ပြီးဘုရားသခင်နဲ့ကျွန်တော်တို့ကိုဆက်သွင်းနိုင်ဖို့ရန်လမ်းဖွင့်ပေးသူဖြစ်တယ်။ယေရှုကိုလက်ခံပြီးဆိုရင်ဘုရားသခင်ရဲ့တကူတော်ကြီးကျွန်တော်တို့တက်တာမှာကြီးဝင်လာမှာဖြစ်ပါတယ်ရှင်မတဲ့ခရစ်ဝင်ခန်းကြီးတစ်ဆယ်ပိုင်ငယ်တိမှာယေရှုကတပည့်တော်ဆယ်နှစ်ပါးကိုယူနိုတော်မူပြီးသူတို့ကိုအံ့ဩပွေသောဝိညာဉ်တကူတော်ကိုပေးအပ်ခဲ့တယ်အဲ့ဒါနတ်ဆူရီကိုနင်ထုံနိုင်ဖူးရန်တကူတော်ဖြစ်ပါတယ်ပြီးရင်အနာရောဂါငင်းစီသောခရစ်တော်ရဲ့တကူနဲ့အာနေသောသူကိုအားဖြစ်နိုင်သောတကူတော်ကိုယေရှုကပြည့်အပ်ခဲ့ပြီ။ဒါဆိုရင်ဘာကြောင့်ခရစ်တော်ရဲ့တကူကိုလိုအပ်နေတာလဲ။ခရစ်တော်ကိုငင်းဆန်သောစိတ်နဲ့ဘုရားသခင်ကိုစံကျင်ခြင်းနဲ့ကျွန်တော်တို့ရဲ့ဇာတိအပြစ်တွေကိုနှံထုတ်နိုင်ဖို့ရန်ဘုရားသခင်ကသူ့ရဲ့တကူတော်ကိုပြည့်အပ်ခဲ့တာဖြစ်ပါတယ်။ဇာတိအပြစ်တွေကိုမစည်းကြောချင်တဲ့သူဟာမိမိကိုယ်ကိုအပြစ်အမာလုပ်နေတာဖြစ်တယ်။အဲဒါကြောင့်သူတို့ဟာလင်လေချင်းလောဘကြီးချင်းယုံမာချင်းတွေနဲ့အသက်ရှင်နေထိုင်ပြီးစာတန်ရဲ့တပည့်တွေဖြစ်သွားတာဖြစ်တယ်။ဖြားနာနေတဲ့ချိန်အရက်တောက်နေတဲ့ချိန်စိတ်မကောင်းဖြစ်တဲ့ချိန်တိုင်းမှာယေရှုဒီခရစ်တော်ဖြစ်တယ်ဆိုပြီးအချိန်ချင်းဝန်ခံရင်ငြိမ်သက်ခြင်းနဲ့ပျော်စွန်ခြင်းတွေကိုရရှိခံစားမှာဖြစ်ပါတယ်။စာသင်ရဲ့ဖြာယုံတွေ့ဆုံခြင်းတွေကိုခံစားရတယ်လို့ယူဆတဲ့ချိန်မှာခရစ်တော်ရဲ့တကူအဖြစ်စိတ်တွေကိုဖြောင်းပြီးဘုရားသခင်ရဲ့ယူပါယုံတွေကိုမြင်လာတယ်ဆိုရင်သင်ဟာဧဝံဂေလိလုံးနေတာဖြစ်တယ်။ခရစ်တော်အဖြစ်မိတ်ဆွေတငယ်ချင်းတွေစီမှာဘဝကြွားလာမှာဖြစ်ပါတယ်။ကျွန်တော်တို့ကိုသားစီနေတော့အရာတွေနဲ့တိုက်ဆက်ရမှာဖြစ်ပါတယ်။ငါတို့ကိုဖြာယုံနေတဲ့စာသင်ကိုဝိညာဉ်တော်တကူနဲ့ရင်ဆိုင်ရမယ်။ထိုမှသာလျှင်နိုင်ငံပေါင်း938နိုင်ငံမှာခရစ်တော်ရဲ့တည်ငုံတွေကိုဝင်ကနိုင်မှာဖြစ်ပါတယ်။ကြည်မြတော်ဖျားရှင်ဒါဝိဒီကိုလက်အားဖျားသခင်ရဲ့နာမတော်အားဖြင့်အနိုင်ယူတဲ့ကဲ့သို့ကျွန်တော်လည်းဖျားသခင်၏ပုံတရားနဲ့သူအောင်ဖန်ဆင်းသောဖျားသခင်၏သားဖြစ်ပါ၏။သခင်ယေရှုကိုတည်ကျွမ်းနိုင်တော့အခွင့်ပေးတော်ကြောင့်ကျေးဇူးတင်ပါ၏။နေ့စဉ်နေ့တိုင်းခရစ်တော်၏နာမတော်အဖြစ်အောင်မြင်ခြင်းပေးတော်မူပါကမ္ဘာတော်လုံး၌ဧဝံဂေလိတရားတော်ကိုဟောပြောနိုင်သောအခွင့်ပေးတော်မူပါယေရှုနာမအဖြစ်ဆုတောင်းပါ၏အာမင်